yummy dummy season နေပြီးတော့ပြန်လဲကြိုးဆိုလိုက်ပါတယ်ဒီတစ်ပတ်ရဲ့ yummy dummy season မှာဆိုလို့ရှိရင်เนาะရွှေစင်ကကဲဒီတစ်ပတ်မှာဆိုလို့ရှိရင်เนาะရွှေစင်ကဒါပဲခေါက်ဆွဲရဲ့မာလာအာလူကျော်ရဲ့ဝကုတ်သားခင်ရဲ့စားပြတော့မှာပဲဖြစ်ပါတယ်ဒါပဲခေါက်ဆွဲကိုတော့ရေးညှိလေးနဲ့အတူတူတွဲစားမယ်ပေါ့เนาะပြောနေဖိုက်ဆောင်စားတာစားတော့เนาะဩကဲတောက်ဖို့ကဒီမှာအေးရှိသေးတယ်အားလုံးလည်းကောင်းပြီဖိုင်လန်တော်တင်းသွားပြီဆိုတော့ဒီနေ့ရဲ့ယမီတမီစီစဉ်ကတော့ဒီလောက်ပဲเนาะအပတ်စဉ်တောက်ကြနေတိုင်းမှာတင်ဆက်ပေးနေကြမှုလို့နောက်လာမယ့်ယမီတမီစီစဉ်မှာလည်းဘလို့စားတောက်တွေကိုစားပြကောင်းလဲဆိုတာစောင့်မျှော်ကြည့်ရှုကြဖို့ဖိတ်ခေါ်နေပါတယ်ကြည့်ရှုပါပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးထူးဝဲတင်ရှိပါရှင်တတား